ุ้งดอกสูดเลยสักคำเดียวบ่าวโอ้ยแต่ตอนนั้นเราไม่ต้องมาด่าสิบวัยมีตาสิบวัยลงเงี้ยสิเดี๋ยวพี่มีอะไรเตยอยู่เด็กผู้เท่าไรเราตัวมันลงไหนเราบ่เนาะเราตัวเราสิบวัยลงเงี้ยมีตัววันคุณลบีเนี่ยเออกำลัวมีตัวนุ่งเป็นยามาแบบผิดผิดที่สิบวัยไปมาแบบผิดผิดบ่เนาะมีตัวที่เจ๊เชื่อมั่นว่าน้องรู้เรื่องเต็มที่อยู่แล้วเว้ยลูกจันทร์ตัวเองน้องมาพาลูกแค่เรื่องสุราอยู่น้องมาไปทักแกจันทร์ตบ่าวสมมุติว่ากูรันชิ่งเนี่ยมีจ้ามือรับบาบูนรกอียาเบสส่งตรงตบ่าวอุ้งลูกยิ้มมาพี่น้องพัฒมาอู้ส่งทั่วโลกดีกูดีรู้ชี้อาจารย์เราลูกเล่าสมิโตซาบายมาตัวซาบิตีราชาวเจียนี่เป็นซาบิตีเรียนี่มามิโตเอสกินดากาจาวซันเซติพิเดตัวตัวตรงนี้เนี่ยมันเจ๋งกว่าเนาะแต่แบบกูดีดีอันนี้เป็นดีชาวเจียวซาบิโอต้องพิไลเดชิมามิโตจะเลสินดีกูดีโปรเจคเลยโปรเจคนิวเลยกว่าเนาะติดเลยซีแรนโอเจคเรนได้คืนดูซาบิโอแต่ตัวไม่ซาบิเดชิมาเลยมิโตเน้นเลสเซวันได้เซวันได้เลยตัวได้ยาพิจารว่าโอเคซันเซติพิเดตายเลยมาไปนับก็มิโตะเนี่ยหน้ามาสุดแต่ตอนนั้นขนาดพิเดดีก็เรามิโตะเลยทีเนี่ยต้องกอบเนี่ยต้องกอได้เนี่ยมันเจ๋งตัวตรงนี้เนี่ยมันเจ๋งอะไรอย่างเงี้ยเลยบอกเนาะตัวช่วยพี่อยู่แก่อะไรมิโตะทราบพี่อยู่เป็นเนี่ยลงเนี่ยทราบพี่อยู่ชอบได้เฉยมั้ยดีก็เราหมอเรียนนี่สาระบอกเนาะหมอเรียนนี่พี่ทราบพี่อยู่เวลาได้เฉยมั้ยเนี่ยต้องสูงอะลงว่ามันจะมันเนี่ยสูงเลยคิดจริงบอกอันนู้นคิดจริงมั้ยลูกพี่เลยสูงกอเลยด้วยเลยกอได้เนี่ยก็ขาดเลยก็ขาดเลยใช่ไหมทีนี้ตัวเราเนี่ยต้องกู้ต้องมีบีส่วนเนี่ยเราอยากส่วนมันตัวมันลงในช่องอ่ะอยู่ไอ้ลมอยู่ก่อนเยี่ยมปูนี่กว่าจะได้ถึงลมอยู่ผิดคือเราตัวเลี้ยวกูไอ้ลมเชนนี่ผิดตั้งแก่อะไรบ่เนาะสีเงาขนาดขนาดตัวใหญ่แก่อะไรสีเงาเวียดูบลูรังเปลี่ยวเลยส่วนที่มอร์นี่ไปมันลงในรถเจ้าสาวลงว่ามันลงในรถไอ้เราจีจีเปลี่ยวได้เชนนี่ที่ยาวแก่เลยบ่เนาะแล้วไม่ต้องกูสกินได้เนี่ยปัตตาบีส่วนซันเซติฟมาဖြစ်တော့ရအောင်ယူဆရတယ်ဟုတ်ဘရန်ဒ်ကိုဆိုရင်မတော်တော်ရုံနဲ့မပြောင်းတော့ဘူးကိုနဲ့အဆင်ပြေပြီဆိုရင်ပေါ့နော်နည်းနည်းလေးဆွဲသုံးဖြစ်တယ်ဒီကလေးတစ်ခုကိုပြောင်းတော့မယ်ဆိုရင်မတော်တက်စတာလေးရှိတယ်ပေါ့နော်အရင်ဆုံးတက်စတာတွေကိုအရင်သုံးကြည့်လိုက်တယ်အဆင်ပြေပြီဆိုတော့မှမတော်သုံးဖြစ်တယ်ဈေးအဓိကတော့ price ပေါ့နော်ဈေးနှုန်းကိုကြည့်တာမဟုတ်ဘူးကိုနဲ့အဆင်ပြေတဲ့အသားကြီးကိုကြည့်တာတချို့ကလည်းတစ်ခါတလေလဲဈေးနည်းနည်းလေးအသင့်တင်နေပေါ့နော်အဆင်ပြေတဲ့ဥစ္စာ cosmetic တွေလည်းတွေ့တယ်တချို့တွေကြောင့်လည်းတစ်ခါတလေမှလည်းဈေးကြီးပြီးပေမဲ့လည်းကို့အတွက်အဆင်မပြေတာရည်ရှိတယ်ပေါ့နော်ဒါပေမဲ့ဒီဟိုယူဆိုင်ရတာပေါ့အဓိကစပယ်လေးကနေစပြီးတော့သုံးဖြစ်လိုက်တာသုံးဖြစ်လိုက်ပြီးတော့ဆင်ပြေတော့ပေါ့ဟုတ်ရိုးရှိဆိုရင်လည်းမေတော့ဒီတိုင်းမစမ်းမန်းနဲ့စခဲ့တာပေါ့နော်စပြီးတော့မှခုနောက်ပိုင်းဒါသုံးဖြစ်လာတာပေါ့ဟုတ်ခုနောက်ပိုင်းကြောင့်လေတချို့ဟိုအဓိကကတော့လေလိုလဲဆိုဟိုတချို့တွေကကြောင့်ဒါလေးကောင်းတယ်သုံးကြည့်ပါဆိုပြီးအဲ့လို Facebook ပုံရင်းမှာတက်တယ်အဲ့အရာ trend ဖြစ်သွားတယ်ต้องใจถ้าพี่แม่ดูโซราสกินไทป์เนี่ยမျိုးๆရှိတယ်လေ oily ရှိတယ် dry skin ရှိတယ် sensitive skin ဘိုင်းနေလည်းရှိတယ်ပေါ့เนาะနောက် combination skin ဆိုတာလည်းရှိတယ်လေအဲ့တော့ဟိုဘယ်လိုလဲဆိုတော့ဒီလူကဒီလိုမျိုးဒီဟာလေးကောင်းတယ်လို့ပြောတယ်သူ့ရဲ့ skin type ကိုအရင်ကြည့်တင်တယ်ပေါ့เนาะသူ့ skin type ကဘယ်လိုမျိုးစားလဲခါဒီမှာ तू က oily skin type ဖြစ်ပေမဲ့ तू က sensitive skin type ဆိုရင်လည်းကိုယ့်အတွက်အဆင်မပြေတာရယ်အဲ့လိုမျိုးကြီးရှိတယ်ပေါ့เนาะအဲ့တော့ဟို product ဘိုင်းဆိုရင်တော့အဓိကတော့ပေါ့နော်ကိုယ့်ဟန်နဲ့ကိုယ်ယုံကြည်ပြီးတော့ပေါ့နော်ဥပမာ sample ရှိရင်လည်း sample လေးတွေကိုပေါ့နော်ဆမ်းပြီးတော့သုံးကြည့်သုံးကြည့်ပြီးတော့မှလုပ်တာပိုကောင်းတယ်နှုတ်မဆိုရင်ဟိုပတ်သက်နေရလက်ကားကုန်တယ်ပတ်သက်နေလက်ကားတော့မပြောကိုယ်နဲ့မတည့်ဘူးဆိုရင်က wish star ဖြစ်တော့ပေါ့နော်လက်ဟက်သက်ဖြစ်တော့ပေါ့ဟုတ်အနုပညာကတော့တချို့ကတော့မေတော့လေလုံးဝမလုပ်တော့ဘူးမေတော့အတန်နေတော့အမှန်မှတော့မဟုတ်ဘူးဘယ်လိုဖြစ်လို့လဲဆိုတော့မေတော့ covidဒီ first wave ပြီးသွားတဲ့အချိန်မှာမိတော့ပုံလုံးကပျောက်သွားပျောက်သွားတော့တချို့တွေကဆိုဟမ်ငါ့ကို blow လိုက်တာလားဘာလားဆိုမဟုတ်ဘူးမိတော့အရင်ဖုန်းနံပါတ်သုံးလို့မရတော့ဘူးသုံးလို့မရတော့ဘူးဟိုအဲ့လိုမျိုးပုံတော့ပျောက်သွားတာဖြစ်တဲ့အတွက်ဟိုသုံးလို့ဘလုံးမမရတော့ဖုန်းနံပါတ်အစ်စ်ပြောင်းလိုက်ရတယ်အဲ့ဥစ္စာလည်းကို Facebook ပေါ်တင်ဖို့အာရုံကမရဘူးအဲ့ဒီအချိန်မှာတော်တော်များများပေါ့နော်ဟိုလုံးဝငါတို့အဆက်အသွယ်ဖြတ်လိုက်တယ်လို့ပဲထင်ပြီးတော့ပေါ့နော်မလုပ်တော့ဘူးလို့ထင်တာမမကမိတော့ကမလုပ်တော့ဘူးဆိုတဲ့စကားကိုမပြောပါဘူးဟိုပြဿနာတော့မိတော့မှာဒါစီးပွားရေးမိသားစုစီးပွားရေးလုပ်ငန်းတွေရရှိတယ်အဖေမိရလည်းအသက်အရွယ်တခုထောက်လာရင်တော့တော်တော်မလုပ်နိုင်တော့ဘူးပေါ့နော်အဲ့တော့သူတို့ရဲ့စီးပွားရေးလုပ်ငန်းကိုလည်းမိတော့ဝိုင်းကူလုပ်ပေးနေတယ်အဲ့ကမလို့ကဟိုအလုပ်တခုဆိုတာလည်းအချိန်ပေးရတယ်လေအယုံလဲဆိုက်ရတယ်ဆိုတော့အလုံးနှစ်ခုတော့တပြန်ပြန်တည်းလုပ်ဖို့တော့တော်မိတော့အနေနဲ့အဆင်မပြေဘူးအဲ့ကြောင့်မို့ပါဟုတ်ရွေးလုပ်ဖို့ဆိုတာကိုကရွေးဖို့တော့တောင်းချင်မရှိဟုတ်လားတော့မိတော့ဒီအဓိကတော့ဒီဈာရက်တွေဆိုရင်အရန်ကို
กูมาเชยเนี่ยน้องอ่ะเพี้ยนเนี่ยบ่เนาะอะไรต่ายนี่ล่ะဖြစ်တဲ့အတွက်အချိန်မပေးနိုင်တို့ကလုပ်ငန်းတစ်ခုอ่ะလဲစပြီးတော့ကိုကိုတိုင်အောင်ဥတီလောက်ဆောင်မှုဆိုတာ ਨੇ ဟိုတနည်းနှစ်နှစ်လောက်ကတော့လဲပတ်ဖို့အတွက်ပေါ့เนาะအချိန်ပေးရတယ်လေအဲ့ဒါကြောင့်မလို့ပါစေဝိုင်းလောက်တာမိတော်တော်အခက်ခဲမရှိဘူးဘာဖြစ်လို့လဲဆိုတော့မိတော်တို့မိသားစုအကုန်လုံးလို့လို့อ่ะဟိုအရင်တည်းကစေဝိုင်းရဲ့လောက်ကိုပဲလောက်ဖြစ်တာမိတော်ဒီ modeling ဘိုင်းဒီပြိုင်ပွဲတွေဘိုင်းဝင်မပြိုင်ခင်ကတည်းကဟိုမိတော်စေဝိုင်းရဲ့လောက်ကိုပဲလောက်ဖြစ်ခဲ့တယ်လေအဲ့တော့မေတ္တာတော့ကအခက်ခဲတွေအောင်မရှိဘာဖြစ်မဲ့မေတ္တာဒီဈာထဲမှာတရုတ်ဆောင်လုပ်ခဲ့တဲ့အတွက်ဟိုတစ်ခါတလေမှာကိုယ်အရင်တော့အတွေ့အကြုံရှိတယ်ဆိုပေမဲ့ဒီအတွေ့အကြုံတိုင်းသက်သက်မတ်ကြီးတဲ့လုံးလို့မရတော့ဘူးဒီပညာပိုင်းတွေမှာကွဲလွဲမှုတွေရှိတယ်လုံထုံးလုံးနေတွေကလည်းအများကြီးပြောင်းလဲမှုတွေရှိတယ်အဲ့ပိုင်းတွေကိုတော့နည်းနည်းလေးပြန်ပြီးတော့လေ့လာရတာပေါ့နော်ဒါပေမဲ့တော့လုံးဝကြီးတက်ကနေစပြီးတော့လုပ်ခဲ့ရတဲ့လူတယောက်မဟုတ်တဲ့အတွက်တော့နည်းနည်းလေးကိုယ်တော့အခက်ခဲရဆိုတာတော့အများကြီးတော့မရှိပါဘူးအာပုံဝင်ချေတော့ကကြတော့ဘလို့လဲဆိုတော့အရင်တည်းကလည်းကိုကဒီစီဝိုင်းရဲ့လုပ်ကိုလုပ်တာဒါပေမဲ့နောက်ပိုင်းကျတော့ကိုစီဝိုင်းဘက်ကိုပြန်ပြောင်းမိဆိုရင်ဟိုသူကမင်းသမီးအလှမဲ့တယောက်အဲ့လိုမျိုးတွေပေါ့နော်အဲ့အမျိုးတွေအကြောင်းမိတော့တဲ့အသိပြုတ်အဆင်မပြေဘူးဘာလို့လဲဆိုတော့မိတော့ကိုယ့်ရဲ့အရေးချင်းပိုင်းကိုပဲပေါ့နော်အသိမှတ်ပြုတာကိုလိုချင်တယ်မိတော့အနုပညာမှာပဲဖြစ်ဖြစ်ဒီစီဝိုင်းဘိုင်းမှာပဲဖြစ်ဖြစ်ပေါ့နော်မိတော့ရဲ့ဒီအခြေချင်းမိုင်းပေါ့နော်လူတွေအသိမှတ်ပြုတာပဲလို့ထင်တယ်။သူကရင်တော့ဘာလုပ်ခဲ့တယ်ဆိုတာတွေကိုနောက်မှပဲထားခဲ့တယ်။မင်းတော့ချမ်းရှိတယ်ဆိုရင်နောက်ပြီးတော့မင်းတော့မှအချိန်လေးလဲပေါ့နော်။အချိန်လေးလဲရှိရဆိုရင်တော့မင်းတော့လုပ်ဖို့တော့စဉ်းစားထားပါတယ်။မင်းအခုလောလောဆယ်မှာမင်းတော့ဒီစီးပွားရေးကိုပဲမိဘရဲ့စီးပွားရေးကိုပဲလက်ပတ်အောင်ပြန်ပြီးလုပ်နေရတဲ့အတွက်ကြောင့်မလို့ပေါ့နော်။ဟိုနည်းနည်းလေးပြဿနာတွေနဲ့အဆက်အသွယ်ပြတ်သွားတာပေါ့။ဟုတ်ကဲ့။ကျေးဇူးပါ။ဟုတ်ကဲ့ပါ။